စကားပြောတဲ့အခါတိရောက်မှုရှိအောင်ဘယ်လိုဘာသာစကားမျိုးနဲ့ပြောရမလဲနော်မန်ဒီကမ်းခြေစစ်ပွဲမတိုင်ခင်တည့်ရက်မှာတမတ်သုံးအတွက်ဘူချုပ်ပက်တွန်ပြောခဲ့တဲ့မိန်ကွန်းဟာတမိုင်းမှာအထီးရောက်ဆုံးသောမိန်ကွန်းတစ်ခုဖြစ်ပါတယ်သူမိန်ကွန်းဟာမလာပါဘူးမနူးညံ့ဘူးတတင်းစာတွေမှာပြန်ထက်ပြည်သူတွေပြန်ဖတ်ချင်စရာမိန်ကွန်းမျိုးလည်းမဟုတ်စစ်သားတွေအတွက်တီးတန့်ပြင်ဆင်ထားတဲ့
ကိုယ်တည်ရင်ဆိုင်နေရတဲ့စစ်သားတွေအတွက်ရည်ရွယ်တဲ့မိန့်ခွန်းဒီလိုစစ်တီတွေကိုစကားပြောတဲ့အခါသူတို့ရဲ့ရင်ထဲဝင်ပြီးကိုကျင်းစာနိုင်ဖို့လိုတယ်နိုင်ငံအတွက်တိုက်ရမယ်ဘာညာပြောနေုံနဲ့မလုံလောက်ဘူးစစ်သားစကားနဲ့ပြောဖို့လိုတယ်ဗိုလ်ချုပ်ဘက်တုံးကသူ့မိန့်ခွန်းအစကိုဒီလိုဖွင့်နေနိုင်ငံအတွက်အသက်ပေးုံနဲ့နိုင်သွားတဲ့စစ်ပွဲဆိုတာမရှိဘူး စစ်ပွဲမှာနိုင်ခြင်းရင်ဘလို့လောက်ရတယ်သိကြလားရှင်းရှင်းလေးရန်သူဘက်ကစစ်သားသူ့နိုင်ငံအတွက်အသက်ပေးသွားအောင်လုပ်ရမယ်မိန်ခွန်းအဖွင့်မှာတွင်နားထောင်နေတဲ့စစ်သားတွေအာယုံစိုက်မိသွားကြတယ်အဲ့ဒီတော့မှပက်တွန်ကမိန်ခွန်းကိုဆက်တယ်စစ်တပ်ရတဲ့အခါကိုကိုကိုဘလို့ကာကွယ်ရမယ်ဆိုတာကိုထိထိမိမိနားလည်သွားအောင်ရှင်းပြတယ် စစ်သားဆိုတာအမြဲတစေတတိရှိနေဖို့လိုတယ်တတိလွတ်တဲ့ကောင်အရင်သေးတာပဲစစ်စလီမြို့မှာစစ်သင်းကြိုင်းတစ်ခုရှိတယ်အဲ့ဒီမှာအုတ်ကူ၄၀၀လောက်ကိုလှလှပပစီထားတယ်ဒါပေမဲ့အဲ့ဒီအုတ်ကူတွေကငါတို့စစ်သားတွေရဲ့အုတ်ကူတွေမဟုတ်ဘူးဂျာမန်စစ်သားတွေရဲ့ကူတွေဘာလို့လဲသိလားကင်းဆောင်ရင်အိတ်ပျော်နေတဲ့ဂျာမန်စစ်သားတကောင်ကိုသူ့အထက်အရာရှိတွေမမိခင် ငါတို့ဘက်ကအရင်မိသွားလို့။တေးမှာကြောက်အောင်ခြောက်တဲ့မိန်ကုန်းမျိုးကိုစစ်တီတွေနားဝင်အောင်ပြောင်းပြန်လှည့်ပြီးပြောလိုက်တာ။သူပြောချင်တာရှင်းပါတယ်။ကိုဘက်ကအရင်ပြစ်မလား။ဟိုဘက်ကပြစ်တာခံမလား။ဒါပဲ။ဒီအကြံပေးချက်ကစစ်မြေပြင်လိုအခြေအနေမျိုးမှာတိတ်အသုံးဝင်တယ်ထိရောက်တယ်။ဗိုလ်ချုပ်ပတ်တုံကဆက်ပြောတယ်။စစ်သားတွေအနေနဲ့ဒီနေရာမှာရောက်နေတာဟာသူရဲကောင်းဖြစ်ချင်လို့ရောက်နေကြတ
ดาวเล่ตัวก็เปลี่ยนแปลงไปเลยงารู้อกงลงเอ็งเปลี่ยนเจเน่ตัวนี้จีเว่เฮาเดมอล่ะถ้าเป็นเอ็งเปลี่ยนบ่อนีซงลั้นก็บาเลนเนี่ยตูจูโกเผ็ดบีเปลี่ยนเนี่ยลั้นตะลั้นแม่สิเลยจนเราชี้สะมะตะเบ้อฉีนี้โกอแก้ขั้นนี่บาเลยคันซิเปลี่ยนเส้นนี่บาเลยสุดะสกาฤงาล้มอ่ะไม่จ้าจินมูชี้โกสะไตตะเม้บาคันซิมาไม่เปลี่ยนเส้นมู เปลี่ยนเส้นมาสรุปทุกเว้ยชื่อจำมันสิตาฤกูบ่รู้ตะมะแลสรากูเปลี่ยนจะสินจะตะแน่เนี่ยปิดตันยงเนี่ยไม่ลงหรอกกูตูรู้อูฤกลีซาฤกูอกงซวยทุตูรู้เนี่ยต้วยฤกูช้อสีลุบีงารู้ติ่นก้าเบ้งฤกูตบเป็ดมั้ยนอกซ้องจ้ะรอมาโบจุ๊บปะตรงกะตู้อนีเนี่ยบาผิดลุสิตาฤกูเดี๋ยวจั้นๆตันๆม้องหยาตะแลสรากูชิ้นปะฤกูงารู้อะแท้อย่าชื่อฤกะ แล้วเอาไงดาสิดีฤกูอะยังไม่เสร็จเดหมองเนี่ยสรุปสกาตันนี่ถั่วลาเลยมั้ยถั่วลาแล้วงาตอกกี้ไม่ใส่กูช่วยถั่วเหมียมาต้วยถั่วเน้มั้ยเมนูเหมียมๆหมองมาจามันนี่กูเหมียมๆตัดไหนมาจามันนี่เหมียมๆเตมางารู้หลูฤอะเตเปียงเน้มาดิรอเมนูกูดิโลหมองนี่เลยสรุปมีนูเตมาซูลุอะเราก้าวเน้มาเหมียมๆมัดตาเอริเม็งกูอภีมาโบจุ๊บปะตุนเยตะมะตอง อุยอบาตะควินโกมงไดลุวินหมวยร่อดาเวจามันติงกาอสีตะตองจ่อลอกโกဖြတ်စည်းပြနိုင်ခဲ့တယ်ရန်သူစစ်သား9000ကျော်ကိုချေမုန်းနိုင်ခဲ့ပြီးရန်သူတတန်းလောက်နီနီကိုအရှင်ဖမ်းနိုင်ခဲ့တယ်စစ်ပွဲကာလအတွင်းမှာတံတားနှစ်ထောင်900ကျော်စောင့်နိုင်ခဲ့တယ်ရန်သူတွေတိမ့်ပိုက်ထားတဲ့စတူရန်မှန်1000ကျော်ကိုပြန်လဲရယူခဲ့တယ်မြို့ပေါင်း1000ကျော်ကိုလွတ်လပ်ရေးရအောင်ကဲတင်နိုင်ခဲ့တယ် စစ်အပြီးမှာဗိုလ်ချုပ်ပတ်တုံကိုတည်င်းသမားတယောက်ကဒီမိန်ခွန်းနဲ့ပတ်သက်ပြီးမေးကြည့်တယ်။ဘာလို့များဒီလိုစကလုံးနေသုံးခဲ့တယ်လဲပေါ့။ပတ်တုံကပြန်ဖြေတယ်။စစ်သားကိုစစ်သားစကားနဲ့ပြောမှပဲပို့ပြီးတော့ထိရောက်တယ်။ကျုပ်စစ်သားတွေကိုမှတ်မိစေခြင်းနဲ့အခါတရားပါဆွဲသွားစေခြင်းနဲ့အခါစကလုံးကိုအလှတစားတွေစင်မနေပဲခေါင်းထဲကိုရိုက်ထည့်တယ်။
Taman Pidure, a new Ajua, a la apa chide duri a dreddo, to the gajala, no one sewing sole me. Tabime, Joe Sitari garo, mammy dole me. Sitasura, a say a so pozo persasagari mapave, lepalumayabu. Tabime, a lahada seni lumayabu bo. Pisajanago, tea yaw on, now way on, pure biramu. A new Ayua, Kabia Sans and Zagaloni never sit tiny me sewing, Yandu name you go win thing boom of your net. Yakuatia Kalidin, sit tight and gazine on Naima Hobu. Pujo Pedon Sigandi, Chenoro Barri, thing you yanang game lay. Chenoro Nine, Jonesy Arin as a gap yore a car. Apology in as a gap yore a car. Solo ye long anguing up, a load of marine, Sagap yore a car. Pinata Lugon down in as a gap yore a car. Lambe zither in a zagabio reca. Padune bepio pio, tea out chinye. Do do ye bada zagane, piobu, lure. Ti chamaleo, ti a ponte, imagento. Do mature pandijan sore, saugliani, tono, dempiara, pibare. A coolo video lady go, a mere apigene solution no. Chanoye, YouTube channel ego, subscribe lotabo dwe, pecovare. Alongo, Jesu chamare.